ကိုငရဲစုံရုံမင်းလာပါအနီမတ်စ်အနီမဲကနေပြန်ထုတ်လိုက်ပါရတယ်။တော်နည်းနေစမြဲအနီမဲကတော့ solo leveling ရဲ့အပီစုတ်တိုင်းပဲဖြစ်ပါရတယ်။ဂူတမ်းမှာ hunter တွေလည်းရှက်ကျုံနေကြကဂျင်ဝစ်ကီကိုတွေးတော့ဘင်းအပ်ချနာတာပဲ။ဒါနဲ့ဒါကောင်ယောက်ပဲကကြလာတာလေ။ဂျင်ဝူနင့်ဒီရင်တိုင်ရတော့မရဘူးနော်။ဒီလိုပါပဲ။တော်တော်ပြောင်းလဲသွားတယ်။သူ့ရဲ့ aura က ease ဖြစ်နေတယ်။ဆတ် throw ရအောင်။လျန်ခွက်ပဲ။တုံဖက်ခွဲသွားမယ်။ boss ကဒီဘက်ကူထဲမှာပဲ။ ကျွန်တော်တို့ဘဘက်ကိုထိုးမယ်အဖွဲခွဲသွားကြကချင်းဘူးလေခန်တဲရှစ်ကသူ့ကိုစောင့်ကြည့်နေမှတည်သွားတယ်ဒီကောင်တွေကအေးဆေးပါအာနေဆုံဟန်တာကိုခေါ်လာမှတော့ဒီကိတ်ကအစင်းနှိမ့်လို့ပေါ့ဟာအရှင်ကလည်းအဲ့လိုနဲ့ပဲချက်သွားတာနော်ဒါပြီးသွားရင်ချင်းဘူးကိုတွဲတော့မှန်ရမယ်ငါတို့ကတော့ထပြည့်ခဲ့တာလေငါတို့ဟန်တာတွေဆိုတာကိုယ့်ရဲ့လုံမောက်ကိုင်းဘက်ကိုထားပြီးထွန်ပြည့်ခဲ့တဲ့んဘူးဟန်တာဆက်လုပ်ဖို့ဆိုရင်အမားကဝင်ခံရမှာပေါ့ခလုတ်ပေးပါမလားပဲခွန့်လို့မလဲတဖက်မှာတော့ခန်တဲရှစ်လေဂေါပလင်နေနี่ยကမှလူသားတွေဆိုရင်ရောအဲ့လိုတတ်မလားဘာမှမကွာဘူးအရှင်င်းကခန်တဲရှစ်စီကိုလူတယောက်က သူတောင်မီခလူ၃ယောက်ကအကျံဖတ်သွားလို့တောင်မီဖြစ်သူလည်းအဆုံးစီရင်သွားခဲ့ကသူရဲ့ဇနီးလည်းရွာသားကြီးကိုယောက်သွားလို့အဝံသုံးတန်းပေးပြီးအဲ့လူတွေကိုတပ်ပေးမှုလှထုခဲ့ရတဲ့ရိတ်ခနဲ့ပြန်ထွက်ရင်စောင့်ကြည့်ဌာနကိုမင်းတို့ကဂေါပလင်အကောင့်တာနဲ့တွေ့လို့ရှော့သွားတယ်ဆိုပြီးပြောလိုက်မယ်အဲ့မှာရှော့လိုက်ကအေးစေးပို့ပေးမယ်မထင်တဲ့ရှက်ပြင်းပေးမှုပြောထားတယ်မစ္စတာကင်တို့လည်းခုတည်းမှာလမ်းလဲနေပြီးဖန်တီးရှစ်လုံနေတာကိုတွေ့သွားတော့ဘာလုံနေတာလဲလမ်းငါဆက်နေတာပဲတပ်လိုက်ကအစီစဉ်ပြောင်းသွားပြီး တဖက်မှာတော့ကျင်ဦးလေခန့်တဲရှိကငါစေးအောင်မှရှိတော့လာခဲ့ဘူးလားဆိုတော့ငါကောမမတ်မိရင်ကောင်းပါပဲ။အော်တန်ကြောက်လို့သွားကြည့်တာ။မဖြစ်တာလေဟာ။မစ္စတာခန့်မစ္စတာခင်းကိုကူပေးလိုက်ကြူဟဲ့။တာမစမ်းရီကြောက်မဟုတ်ဘူး။ဒညာရီရှိပေမယ့်တိုင်ရိုက်မထီအောင်လုပ်ထားရဲမရတော့ဘူး။မဟုတ်တာအဆင်ပြေသွားမှာပါ။နောက်ဆုံးချိန်ထိအသက်ရှင်တန်နေရမယ်လေ။တကယ်တောင်းပန်ပါရဲ။ဒီလိုမျိုးတောင်းပန်မှုစိတ်မကူခဲ့ဘူး။ဧေချာဥညွတ်ချင်ခဲ့တာ။တောင်းပန်ပါရဲ။တကယ်ပါလစ်သွားခဲ့တယ်။ အမကခံကဝင်တိုက်တော့တားလိုက်ပြီ။မြန်သားပဲ။ဟီလာကိုရှင်ရှင်းချင်းနေတာ။ခုနကတားလိုက်နိုင်မယ်လို့မထင်ခဲ့ဘူး။မင်းလုပ်ခဲ့တာလားလှုပ်တော့ရော့။မင်းကဟန်တာအဖွဲ့စည်းကလေအစကဂေါပလင်တွေကိုရှုံသွွားတယ်လို့ပြောမှလို့ပဲ။ဖပြင်းမှုဂျူးစားတဲ့အကျဉ်းသားတွေကမင်းတို့ကိုရှော့ပြီးဘော့စနတ်တိုက်နေတဲ့ငါ့ကိုလည်းဝင်တိုက်ပေးမယ်။သူတို့ရှုံသွွားတယ်။နောက်ဆုံးငါပဲချက်တယ်။မိုက်တယ်ဗလားငါရဲ့ဇလန်းလေးကမင်းမရလို့ဘူးငါတော့လိုက်မယ်။သူများကိုဒါမထောက်ရတာကြပါဘူး။သူကဘီရန်ဂျိုဟဲ။နေရစွန်လိပေးတော့မနော်။ သောအမြလိုက်တာနဲ့ပဲနိုင်မယ်လို့ထင်နေကြလားကလိုက်ကမော်ဆရာကဓာတ်ကင်ပြီးဖောက်လုံးမှလည်းပိုင်းလိုက်ပေမယ့်အတုဖြစ်နေကာအခြေချင်းတော့ရှိသားပဲဘယ်ဆိုးလို့လဲဒါတိုင်းကျွမ်းသားပဲအားရခုစေကတ်မဟုတ်အရှက်ရမိကာဘီမဲဒီလောက်ပဲနော်ကုပေးလိုက်လို့ပြန်ကောင်းသွားပြီးဂျိုဟဲကိုရှင်းပိုးလို့တော့တလိုက်ကဘိုးတော်ကြီးကမလွယ်ဘူးပဲအဲ့မှာခံတဲ့ရှိလဲစလိုက်တီးတော့တယ်မစ္စတန်ဆောင်းနဲ့အထည်နာနေကာဂျိုဟဲလည်းအစွမ်းကုန်သွားလို့ရှင်းပြပဲဖြစ်နေပြီးအဆုံးတက်ပြီး mistassan la tu ya swane ta lai de tain sia lo lo bi ma chin na ta khai me bo ma so ba bu le ta po lo dot chin wu ka ta lai de min la saung chin wu iran hunter ba iran so yin khuna ka law swane shi da ma san bu da bi me nga ya tai cha ko na kha da ma ka lai de le min ya swane ko shu tha da ma la min ga dutiya chain dou tha de tu be double gate phyet phyet pi do ma phyet la da la nei ba au ae sa u la a khu pon sa ne ba ma le ma san daw bu ဒါဆိုရင်အိတ်ကိတ်ကလည်းဘာရည်ရလာတာလဲကြီးရတာဟန်တာအတွက်ကြောင့်တော့ရှိတဲ့ပုံပဲဘာလို့အလုပ်လုပ်တာလဲထောင်းသားတွေကြောင့်ဒုက္ခရောက်သွားတဲ့သူကငါ့ကိုအလောက်အပ်ခဲ့တာလေသူတို့ကမှမဟုတ်ဘူးမစ္စတာကင်နဲ့မစ္စတာခန့်ကိုပြောနေတာနှုတ်ပိတ်ဖို့အတွက်လားအဲ့ဒါဆိုရင်တော့အလုပ်လုပ်ဆောင်မှာမလို့တာတမင်နှိမ့်ဆက်ချင်နေတာမလားမလိမ့်နဲ့ဒါကမင်းရဲ့ပုံစံအဆင်မမှောက်သေးဘူးအရှင်နေ့ကခန့်လဲကျွန်တော်ကဂလစ်တီကလူချင်းတို့အတင်းလာခေါ်နေကြတာဘာလို့လာစနေနေပေးရတဲ့ဟန်တာအသင်းကိုဝင်ခဲလဲတည်လားဘာလို့လဲဆိုရင်မောစားဒီကိုတိုက်ရတာထက်လူကိုတိုက်ရတာပိုချိုက်လို့ပဲ သူလဲစတဲ့တတော့တယ်ရှက်ဒီကြကသူကဘလုတော်ချန်းနေတာလေဘွန်ပြွန်မီနုခါရှိကဘယ်ကိုမှမနိုင်ရှင့်ကတူနေတယ်ငါနဲ့ရှင်းနိုင်ရင်တော့အတွေ့ကြောင့်ကနေရတယ်တဲနဲ့ပက်ပြီးပြင်းတော့တယ်မင်းကဘယ်ဆိုးလို့လဲမင်းရဲ့စိတ်ရင်းလေးကိုရှင်းလိုက်စမ်းစနစ်ကခမ ्यास ကိုရှော့ခိုင်းနေပြီအခုတော့ခမ ्यास ကိုရှင်းထားလို့မရတော့ဘူးသူဘာနေဖြစ်နေတာလဲအခုငါကတာနေတာလေ အချိန်တင်မြွင့်ကျုံနေအစိတ်လားပြန်ခန့်ချရင်နဲ့ငါရလေပဲငါရတီရှိမှုကိုဖြောက်လိုက်ပြီးအဆက်စင်တွေထဲမှာတော့ဒီစွမ်းရင်ရှိလာကအနည်းစုပဲရှိတယ်ငါမှဒီစွမ်းရှိတယ်လို့သိတဲ့လူမရှိခဲ့ဘူးဂျင်ဝူလည်းခံလိုက်ရကဘာလို့လဲဆိုရင်တော့ပြန်ပြောပြမဲ့သူတွေကအသက်ရှိတော့လို့ပေါ့ငါတုတ်ကိုလျှော့ပြင်းနေလို့လေမင်းကတန်ရနေဆိုတော့ငါရတက်ကွက်ကိုလျှောက်နိုင်ပါမလားပြန်ကူလိုက်ကဘလို့တော့ပြန်ကောင်းသွားတာလေအဲ့ဒီအစွမ်းကိုသူပဲနခါတော့တုံနိုင်တာလေ ငါရဲ့နောက်ထပ်ခံစားချက်လဲပျောက်သွားပြီးမင်းတို न, न, ့ဆောက်ရုပ်ကိုတင်းနေတာကအချိန်ဖြုံးနေတာပဲဟုတ်ပြီမင်းရှင်ကလူတပ်ဘူးတယ်မလားမင်းလေငါလိုပဲတိုးထတာကကဘာကြီးရဲ့ဥပဒေကိုပြောင်းလိုက်တာပဲဒီမြေကဟန်တာတွေရဲ့ဥပဒေမဲ့မြေပဲတမားနဲ့သူကနိုင်မယ်ထပ်ပျောက်သွားပြီးစရိုက်ကပြလိုက်ကစပယ်ကိုတုံးပြီးตีလိုက်တယ်တူဟကできまいなんだ嘘だろだプロローフဖြတ်နိုင်မှာလေ ဘာလို့လုတက်ချင်လဲဆိုတာကိုသိချင်နေမလားသိစင်းကိုထီထွေးနေတဲ့ဟန်တာတွေကိုတမန်လူကြောင်ရဲ့အမြင်နဲ့သုံးဖြတ်တာကအထိပယ်မှရှိဘူးငါတို့တရားလုံးကအတူတူပဲအဲ့ဒါကြောင့်ရှုံးတဲ့ငါကခီးပြီးဒါနဲ့မင်းကမချစ်တယ်အများကြီးကိုဘလို့လို့တောင်းနိုင်တာလဲငါလည်းသိချင်နေတာငါ့ကိုတတ်လိုက်တော့မင်းရဲ့ပုံစံကပေါ်သွားပြီးငါကတိုက်ပွဲတွေမှာစရိုက်တံပါတဲ့ဟန်တာဆိုရင်ရောမင်းရဲ့အရှိန်ကအမှောင်နဲ့ဆက်ရွယ်နေပြီးမင်းရဲ့အစွမ်းလဲအလိုပဲလေတတိတော်ထားတော့မင်းအမှောင်ကိုကြည့်နေတဲ့အခါအမှောင်ကလည်းမင်းကိုပြန်ကြည့်နေတယ်ဇင်ဝင်လဲမရှင်းအောင်မြင်သွားလို့အစွမ်းတိုးသွားတယ်ငါကအင်အားကြီးလာတဲ့အမှန်ငါရဲ့စိတ်ခံစားမှုတွေနှဲလာတယ် ကျေစုပါချင်းဘူးမင်းမရှိရင်ငါတို့လစ်ပြီးအပြန့်ထသွားလိုက်တော့ကျွန်တော်ဘော့စ်ကိုရှင်းလိုက်မယ်မင်းပြောတဲ့ဒိုင်လုပ်ပါမယ်ဂျင်ဟူလည်းဘော့စ်ကိုတောက်ထဲဝင်ကျုံတော့နေညနေရောက်တော့ဘူးလေခံတဲရှိကလူတတ်မဲ့လို့မထင်ထားခဲ့ဘူးတန်တရားတော့ရှ िख ခဲ့ပြီမဲ့သူ့ကိုပေါက်လိုက်ပြီဒီတစ်ယောက်က Iran <im> Hunter ပဲဒါနဲ့တော်တော်လည်းချောလာတယ်ကျွန်တော်ဝန်ထမ်းကဒုက္ခပေးသွားတယ်လို့ကြားတယ် visionary လေးတွေလည်းရှိတယ်ခံတဲရှိကဘသူနိုင်ယူလိုက်တာလေငါပြောတော့မှာပေါ့လေဂျင်ဟူနဲ့လုံးမဲ့ project လည်းပြတ်တော့မှာပေါ့ကျွန်တော်ပါမစ္စတာခန့်ကိုကျွန်တော်ပြင်လိုက်တာပါဒါဆိုရင် rank ကရစပါ ကျူဟဲကဆရာကြီးဦတယ်လေ။ခီလာရဲ့အကူညီနဲ့နိုင်သွားတာပေါ့။ခန်တဲရှိကပီရံထဲမှာတောင်မှထိတ်ဆုံးမှပဲ။စီရံကဘလုနိုင်သွားတာလေ။တင်ပြတာကိုအတီးပြူဖို့အတွက်လိုက်ခဲ့ပေးပါ။ဟိုနွားကိုပြင်းလိုက်တာဘွဲခံလို့မရသေးဘူး။ဒီဘဲကတော့အီရန်ပဲ။ငါမနိုင်တော့သေးဘူး။မင်းရဲ့ဆွမ်းကိုဖုံးွယ်ထားတာအကြောင်းရင်းရှိမှာပေါ့။ငါတို့တတ်ကိုကဲတင်ပေးလို့ကျေးဇူးပြန်ဆက်တယ်လို့ပဲမှတ်လိုက်ပါ။နောက်တော့တော့အကြံမှာတော့ခန်တဲရှိကိုလုခိုင်းတဲ့သူလေအမှုကဘွင်းခံလိုက်လို့ဓာတို့ရဲ့အမှုလည်းပိတ်သွားခဲ့တယ်။ညရောက်တော့ဂျင်ဝူလေပြင်ပန်းလိုက်တာဂျင်ဝူဒါလေးကိုမမှတ်မိသေးလားဟင် အစုံတိချစ်ချို့ပေးခဲ့ကြလို့တကင္ကျင်တို့အလုံးကိုထူပပချစ်လို့တဲ့ရှိပါတယ်